တော်တော့အယုံနဲ့လွတ်လွတ်လပ်ဖြစ်တဲ့ကြောင့်အရင်မစူပါနဲ့ချစ်ရညီမလေးပြေကုန်မယ်တော့ချစ်ရချစ်ရချစ်ပစ္စည်းလေးအကြည့်ထားနော်ဟုတ်ကဲ့ဝဲတဲ့ထည့်ပေးမယ်ဟုတ်ပြီဟုတ်ပြီတဝဲတဲ့ထည့်ပေးမယ်နဲ့အရင်ညက်လို့ဟုတ်တယ်နော်အမေတေပေါင်းမယ်နော်ဒီကနေ့လူပြီးပြီးရောလူပြီးပြီးတေပေါင်းမယ်နော်ကိုရီးယားမှာဖြစ်တယ်လို့ပြောဟဲ့ဟဲ့ဟဲ့ဒါဘလားလေဟမ်ဟောမနေ့ကဘလောက်လဲ9,200ဟော9,200နဲ့ဟာခုန6,000နဲ့စီးတဲ့ဟာတွေကပေးလိုက်ပြီနော်ခဏလေးပါခဏလေးပါဒါလေးကင်လားမှားပါမယ်နော်ဒါလေးဘလောက်လဲ15နှစ်ကောင်15တကောင်5,000အောင်ဟာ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